KNB နဲ့ဖအံမျိုးနဲ့ကော်မူတာကျေးရွာအုပ်စုကော်ဝါစုကျေးရွာမှာဩဂုတ်လ28ရက်နေ့နံနက်ပိုင်းစောပိုင်းကရာယီမှုနဲ့ဇနီးဖြစ်သူတို့တနက်ဖြန်ပြစ်ခတ်ခံခဲ့ရပြီးတည်ဆုံခဲ့ကြောင်းဒေသခံများရဲ့ပြောကြားချက်အရသိရပါသည်။ဩဂုတ်လ28ရက်နံနက်တနားရီခွဲဝန်းကျင်အချိန်ခန့်ကအဆိုပါကော်ဝါစုကျေးရွာရာယီမှုဖြစ်သူအသက်48နှစ်အရွယ်စောကျော်ပြီနဲ့ဇနီးဖြစ်သူအသက်54နှစ်အရွယ်နန်းမဆောက်တို့နှစ်ဦးနေထိုင်ရာနေအိမ်ဘက်မှတနက်တန်6ချက်ခန့်ကြားခဲ့ရကြောင်းဒေသခံတဦးကပြောကြပါတယ်၎င်းကဆက်လက်ပြီးမနက်ကြတော့စောကျော်ပြီးရဲ့ရောက်ဖဖြစ်သူကစောထွန်းနိုင်ကသူ့ဆိုင်ကမှာဘက်ထရီအားမရှိလို့စောကျော်ပြီးအိမ်လာပြီးဆိုင်ငယ်ဘက်ထရီလာလဲတော့အနီးကလူတွေကညကစောကျော်ပြီးရဲ့အိမ်ဘက်ကတနက်တန်ကြားရတဲ့အကြောင်းပြောကြလို့အိမ်ပေါ်တက်ကြည့်ကြတော့မှစောကျော်ပြီးတို့လင်မယားနှစ်ယောက်လုံးတနက်ဒံယာရီနဲ့တည်ဆုံနေကြတာကိုတွေ့ကြရတာပါလို့ပြောကြပါတယ်တနက်နေ့ပြစ်ခတ်ခံခဲ့ရတဲ့စောကျော်ပြီးမှရင်းညွန့်ဖောက်ဝင်တရားတစ်ချက်ညာနာရှိမှဖောက်ဝင်တရားတစ်ချက်နံမဆောက်တွင်ညာဘက်မျက်လုံးအောက်ကြည့်ဖောက်ဝင်တရားနှစ်ချက်ညာဒူးကောင်းနေ့ကြည့်ဖောက်ဝင်တရားနှစ်ချက်ရရှိပြီးအခင်းဖြစ်ပွားရာနေ့အတွင်တည်ဆုံခဲ့ကြကြောင်းသိရပါသည်ထိုကော့ဝါစုကျေးရွာရာယီမှုစောကျော်ပြီးနေဇနီးဖြစ်သူနန်းမဆောက်တို့နှစ်ဦးအားမိသည့်လက်နက်ကင်ဖွဲ့စည်းကမိသည့်အကြောင်းကြောင့်တနက်ဖြန်ပြစ်ခတ်တက်ဖြတ်သွားတာကိုမသိရသေးကြောင်းဒေသခံများ၏ပြောကြားချက်များအရသိရပါသည်